အလုံးမဲမင်္ဂလာပါခင်ဗျာချက်စီးတင်းကိုအချက်မြတ်လုံးအပိတ်နေကြတဲ့ချက်စီးချပရိသတ်တွေအားလုံးကိုမင်္ဂလာပါလို့ပြန်လည်နှုတ်ခွန်းဆက်သလိုက်ပါရစေ။အားကျွန်တော်နေတဲ့ဒါ breaking news လေးအဖြစ်ကျွန်တော်တင်ဆက်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့ဗျာကျွန်တော်ဒီနောက်ဆုံးတင်ခဲ့တဲ့ post ပေါ်ဒါပရိသတ်တွေရဲ့မေးခွန်းလေးကိုဖြေတဲ့ post ဆိုလို့ရှိရင်ကျွန်တော်နှိမ့်ခင်းနဲ့ရိုက်ပြတာဒါပေမဲ့ဒီနေ့တ نين ကို wifi ကမကောင်းဘူးဗျာဖုန်းပြရတယ်မရှိတော့အာစောင့်နေရတာညနေမှပဲတင်နိုင်တယ်အခုဒီ breaking news <laughs> ကလည်းနည်းနည်းလေးတော့နောက်ကျတယ်ဒါပေမဲ့ဒါသိက္ခာပြီးတော့ပဲဒါနောက်ထပ်ပေးပါပါလို့ဆိုတော့ ကျွန်တော်လဲဒါ CBTV channel ကိုဒါ subscribe လုပ်ထားရပြည့်သက်တွေကိုဒါအချိန်နဲ့တပြေးညီတော့သိစေချင်တာပေါ့ဒါမဲ့ဒါ wifi ကအခုမှပြန်ရလို့ကျွန်တော်လဲရိုက်ပြီးတင်လိုက်တာဖြစ်ပါတယ်ကျွန်တော်ရဲ့ဒါလူငယ်တိုက်စစ်ကစားသမားလေးပေါ့ကြော်တော်မှပထမဒီချက်စီးသင်းရဲ့ top option ဖြစ်ထားမြေလိုဒါထင်ခဲ့တဲ့ဒါ amandro brocha ကလက်ရှိချိန်မှာဒါ premier league club အသင်းတင်းဖြစ်တဲ့ southern tin နဲ့ဒါသဘောတူညီမှုရရှိခဲ့ပြီဖြစ်တယ်လာမဲ့48 hour အတွင်းမှာဒါ southern tin နဲ့ချက်စီးသင်းတို့ကြားမှာ official announcement လောက်သွားဖို့ရှိတယ် ဒါဒီညနေမှာဆိုလို ग ग ့ရှိရင်လေကစားသမားကိုတိုင်ကဒါစတီဗယ်ဝုဘော့ဒါဆာဒန်သိင်းရဲ့ training ground ကိုသွားလေတယ်။အားပဲဖြစ်ဖြစ်ဒီအပြောင်းအရွှေ့ကတော့ဖြစ်သွားခဲ့ပြီဖြစ်တယ်။ဒါဆာဒန်သိင်းနေလည်းဒါချက်စီးကစားသမား၃ဦးထိဒီရာဒီမှာသူတို့အသင်းကိုဖြည့်တင်းနေတာပေါ့။ပထမ၂လောက်ကတော့ဒါလတီနိုလီဗရာမန်တိုရဲ့နောက်ကစားသမားလေးတယောက်ရရဲ့ဗျ။ကျွန်တော်နာမည်လေးမေ့နေလို့ဒါအာမန်ဒိုဘရိုဂျာကတော့ဒါတတိယမြောက်ပေါ့ချက်စီးလူငယ်ကစားသမားကိုသူတို့ခေါ်ယူခဲ့တာဖြစ်တယ်။အားပဲဖြစ်ဖြစ်ဒါသူရဲ့ကိုရိုင်းကလေအာမန်ဒိုဘရိုဂျာကို ဒါတိုးတက်စေခြင်း ਨੇ ဒါပေမဲ့ Chelsea အသင်းမှာဆိုရင်သူတို့ကလုံလောက်တဲ့အကစားဝင်ရရှိမှာမဟုတ်ဘူး။ဒါပေမဲ့ဒါဆောင်းအံတန်းအသင်းလိုမျိုးအငှားချနိုင်တယ်ဆိုတာဒါ Championship Club တွေကိုအငှားချတာထက်စိုက်ရင်တော့ဒါ Premier League မှာပဲဆက်ရှိနေမယ်အတွက်အကစားသမားအနေနဲ့ဒါ Premier League အတွေ့အကြုံတွေအများကြီးရသွားနိုင်တဲ့အနေထားတွေရှိတာကြောင့်ဒါအသင်းဘက်ကောအကစားသမားဘက်ကောဒါဘာပဲပြောပြော win-win saturation လို့ပဲပြောရမှာဖြစ်တယ်။ကျွန်တော်တို့ပြည်သက်တွေအရတော့ဗျာဒါ Brojaogo ဘာပဲပြောပြောဒါ Chelsea အသင်းမှာပဲဆက်ရှိစေခြင်းမြင်ပေမဲ့ဒါ လူကာကူရှိတယ်ဒါတီမိုဗာနာရှိတယ်နောက်လိုအပ်ရင်ဂိုင်းဟာဘတ်က49နေနဲ့ကစားနိုင်နေအနေအထားတွေကြောက်ဘာပဲပြောပြုတ်တွေ့နေဒါဆော်အန်တန်အသင်းมาနေပြီးတော့ဒါပရီးမီးယားလိအတွေ့အကြုံကြီးအများကြီးရှာဖွေလိုင်းနေတယ်ဒါဆော်အန်တန်ကလဲသူတို့ရဲ့တိုက်စစ်မှုဖြစ်တဲ့ဒါဒန်နီယယ်အင်းကိုဒါအက်စတိုဗီလာကိုလောလောလတ်လတ်ဆုံးရှုံးထားတဲ့အနေအထားမှာသူတို့ရဲ့ဖြည့်တင်းမှုပေါ့ပုံမှန်နေရာရမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းနေဗျဒါပေမဲ့ဘလိုလာမလဲတော့မသိသေးပြီမယ်ဒါအာမန်ဒိုပရောဂျာကတော့ဆော်အန်တန်အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ် ဒါကျွန်တော်တို့ပြိသက်တွေအနေနဲ့ဒီလာမဲနေ့ရက်တွေမှာကတော့ဒါအဝင်စင်းနေတွေထွက်ဒါအထွက်စင်းတွေကိုပို့ပြီးတော့ကြားရဖို့ရှိတယ်အဝင်စင်းနေနေဆိုရင်တော့လက်လက်လက်ရှိအချိန်မှာကျွန်တော်တည်သလောက်ပြောရရင်တော့ Julius Kondi တယောက်ပဲရှိမယ်ကျန်တာကတော့ထောက်လျှောက်တာကစားသမားအထွက်စင်းတွေဝင်တွေ့ရဖို့ရှိတယ်တခြားတာ Parkley တို့ Trent Ward တို့ဒါ Bashwing တို့ဒါ Sabacosa တို့လည်း Chelsea တင်ရအောင်စိတ်တင်နေတာတွေရှိတော့ဘာပဲဖြစ်ဖြစ်ဒါဒီနောက်ပိုင်းရက်တွေမှာတော့ Chelsea တင်နေတဲ့ အပြောင်းရွှ व व ေ့သတင်းတွေမှာအထွက်သင်းတွေကိုပဲကြားပွဲရှိတာဖြစ်ပါတယ်။ဒါလေးကိုကျွန်တော်လာပြောပြဖြစ်ပါတယ်။ဒါကစားသမားနဲ့ဆောင်တဲ့သတင်းချက်မှာသွားတို့ညမူရရှိပြေးသွားပါဘီ။နောက်ထပ်48နှစ်အတွင်းမှာအပြောင်းရွှေ့ကိုပြီးတော့သွားမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုမှာတွေ့ပါမယ်။ See you next video ပါခင်ဗျာ။